future continuous tense sentence form နဲ့သူ့ရဲ့အသုံးပြုပုံလေးတွေကိုပြပြပါမယ် verb tense နဲ့ခုရဲကဒီနေ့ဒီကထားပြီးပြပြမှာက future continuous ဖြစ်ပါတယ်သူ့ကိုတနည်းအားဖြင့်နောက်ထပ် future progressive လို့လည်းခေါ်ပါတယ် continuous to progressive ဆိုတာတစ်ခုခုကိုလုပ်နေစေဆိုတဲ့အရာတစ်ခုအဓိပ္ပာယ်ရပါတယ်ဒီ future continuous တွေကိုကြတော့အခုစကားပြောနေတဲ့အချိန်အနေရှေ့လျှောက်ကြရင်အဲ့ဒီမှာ तू အဲ့ဒါလုပ်နေလိမ့်မယ်သွားမယ်ဆိုရင် तू အဲ့သွားနေလိမ့်မယ်ဒါမလုပ်သေးဘူးနော်လုပ်နေမယ်အရာကိုပြောတာလုပ်နေမယ်ဆိုတဲ့အတိုင်းဒါလေးอ่ะဥမာကျွန်မဘောပင်လေးတစ်ချောင်းချထားလို့အဲ့ဘောပင်လေးကိုလှမ်းပြီး plug ဆိုကလိုက်တာနဲ့အဲ့ပြီးသွားတဲ့ကိစ္စမျိုးမဟုတ်ဘူးဒီဘောပင်နဲ့စာရေးမှာဆိုရေးနေတဲ့အတိုင်းဒါချိန်ပိုင်းခြားလေးတစ်ခုကအများရန်ရှိနေရမယ်ဒါကြောင့်သူက continuous ဖြစ်နေတယ်ဆိုတာတစ်ခုခုကလုပ်နေသည်ဆိုတဲ့လှုပ်ဆောင်ချက်အနေထားအချိန်ပိုင်းလေးတစ်ခုရှိတာကိုပြောပြတာ continuous ဖြစ်တဲ့အတွက်ကြောင့် verb ing ကိုသုံးတယ် verb ing နောက်တစ်မျိုးဘယ်လိုခေါ်လဲဆိုရင် present participle လို့လည်းခေါ်ပါတယ်ဒါလေးကိုမှတ်ထားပါရှေ့က continuous tense တွေမှာပြောခဲ့သလိုပဲ present continuous မှာပစ္စုပ္ပန်ကာလကိုပြရတဲ့ amiss are ကိုရှေ့ခံပြော verb ing ကိုအခုအနေနဲ့အသုံးပြုရတယ် past continuous မှာဆိုလို့ရှိရင် was were ဆိုတဲ့ auxiliary verb လေးတွေကိုရှေ့နဲ့အခုခေါ်ရတယ်အဲ့တော့ future မှာဆိုရင် will ကိုအသုံးပြုတယ်နောက်ပြီးလို့ရှိရင် continuous ဖြစ်တဲ့အတွက် be plus verb ing ဆိုပြီးတော့လိုက်ရတယ်ဒီနေရာမှာ be ဆိုတဲ့စကားလုံးလေးကိုကျွန်မထပ်ပြီးအခြေချပြီးရှင်းပြပါအောင်မယ်ကျွန်မတို့ verb 1 form တွေမှာရှိသလို verb 2 be တွေကပါလဲဆိုရင် amiss are was were being the she ဒီဖြစ်တယ်ကိုပြတာသူအနေနဲ့ဆို I am a teacher she is the girl ဒါမျိုးကဒါ तू ကဒါဖြစ်ပါသည်ဟိုကဖြစ်ပါသည်ဆိုပြီးညွှန်ပြတာပေါ့နော်သူ့ရဲ့ base form နောက်တစ်မျိုးကဘာလဲဆို be လို့လည်းအသုံးပြုလို့ရတယ်ဒီမှာ example sentence လေးကိုကြည့်မယ်ဆိုရင် I will am going there ဆိုတော့ဒီစာကြောင့်အမှားဘာဖြစ်လို့လဲဆိုတော့သူ့ရဲ့ main verb ကပါလဲသွားမှာ future tense နောက်ပြီးရင် verb 3 verb ing ဆိုတခုတည်း verb တည်းရက်တီလို့မရအောင်အဲ့အတွက်သူရှေ့ကအခု verb တွေခေါ်ရတဲ့ go verb ကိုတနည်းအားဖြင့် helping verb လို့လည်းခေါ်ရဲ auxiliary verb လို့လည်းခေါ်ရဲဒီမှာဆိုရင် auxiliary verb နှစ်ခုက main verb တခုတည်းကို support လုပ်ထားတယ်အဲ့လိုမျိုးနှစ်ခုရှင်ပြီးတော့မှသုံးလို့မရှိပါဘူးဒါကြောင့်မလို့ I will am လို့ကျွန်တော်ကသုံးလို့မရှိဘူးအဲ့ဒီနောက်ကစာကြောင်းအရာ going ဆိုလို့ရှင် verb ing ဆိုလို့ရှင်ဒီနေရာမှာ am နဲ့အသုံးပြုတာမှန်ပါလိမ့်မယ်အဲ့တော့ဖြစ်နိုင်တဲ့မှန်မဲ့ sentence တွေက I will go there ငါအဲ့ဒီကိုသွားမှာဒါမှမဟုတ်ရင် will နေရာမှာနောက်တဲ့ future form ဖြစ်တဲ့ be going to အသုံးပြုမယ်ဆိုရင် I'm going to go there နောက်တနည်းက I'm gonna go there ဆိုပြီးအပြောမှာရှိပါတယ်ဒါကိုရှိရကျွန်မပြောခဲ့တဲ့ future simple တွေဖြစ်တဲ့ will နဲ့အသုံးပြုပုံ be going to နဲ့အသုံးပြုပုံကိုကြည့်ခဲ့ပြီဆိုလို့ရှင်လွယ်ကူပါလိမ့်မယ်မကြည့်ရသေးဘူးဆိုလို့ရှင်အဲ့ဒါအရင်ဆုံးကြည့်စလို့ပါတယ်ဒါကြောင့် future continuous မှာ will ရဲ့နောက်က verb 1 အနေနဲ့လာရမှာဖြစ်တဲ့အတွက် be ဆိုပြီးပုံသင်လိုက်တယ်ပြီးကြမှာ verb ing ဆိုပြီးအသုံးပြုပါတယ်။တနည်းအားဖြင့်ပြောရမစို့ will နဲ့လည်းကိုက်ညီအောင်နောက်က reading နဲ့လည်းအသုံးတက်အောင်ဆိုပြီး verb 2 ကိုအသုံးပြုတာပါ။အဲ့တော့သူ့ရဲ့အဖြစ်မှန်စာကြောင်းနေရ I'll be reading a book ငါစာအုပ်ဖတ်နေလိမ့်မယ်။ I'm going to be reading a book ငါစာအုပ်ဖတ်နေလိမ့်မယ်လို့ပြောတာပဲ။ဒီ future continuous lesson မှာ be going to နဲ့အသုံးမပြုဘဲနဲ့ will နဲ့ကိုပဲ focus လုပ်သွားပါမယ်ဒါကိုရှေ့က be going to lesson ကိုကျွမ်းခဲ့ပြီဆိုလို့ရှင်နောက်ပိုင်းမှာကိုယ်စားပြောမှာဒီလိုပုံစံမျိုးနဲ့သုံးနေတယ်ဆိုလို့ရှင်လည်းသုံးနိုင်ပါတယ် will ရဲ့ရှေ့က subject တွေက pronounce အနည်းလားလားအများလားလားဒါမှမဟုတ် nouns အနည်းဖြစ်သေးအများဖြစ်သေးကြိုက်တာလားလို့ရပါတယ်နောက်ကတစ်ဆက်ထည့်ရတော့ will be plus verb ing တစ်ဆက်ထည့်လိုက်ပါတယ် she will be talking အညင်းဆိုရင် she will not be talkingquestion မှာဆိုရင် will she be talking not go well နဲ့ be ရဲ့ကြားထဲမှာမြည်လိုက်ပါတယ် will be not talking လို့မရှိပါဘူးနောက်မှတ်ထားမှာက will be talking ဆိုတဲ့အဥ္စာမှာ ing form ပြောင်းဖို့မမေ့ပါနဲ့ they will be dancing they will not be dancing will they be dancing I will be cooking I will not be cooking will I be cooking မင်းဟင်းချက်နေမှာလားဆိုရင် not will you be cooking ပေါ့နော် Susie will be writingSusie will not be writing. Will Susie be writing? ဒီပြလေးကတော့သူရဲ့ sentence form structure formula လေးပါ။နောက်ထပ်စကားပြောရင်မှာ contraction နဲ့ရှေ့ကပြောခဲ့သလိုပဲ will ဆိုလို့ရှိရင် apostrophe ll နဲ့ပြောမယ်။ She'll be, they'll be, I'll be, Susie'll be. နောက်ထပ် will not ကြတော့ won't လို့ပြောင်းတယ်။ She won't be talking. They won't, I won't, Susie won't.Jimmy ya dinya 9 na yi thi tu alou lou nei lai mae lo pyo mae dei bae le ba Jimmy will be working until 9 pm tonight Jimmy won't be working until 9 pm tonight Will Jimmy be working until 9 pm tonight Jimmy ga 9 na yi thi alou lou nei ma la
Won't Jimmy be working until 9 p.m. tonight?ကျမကည9နာရီတိအလုပ်လုပ်နေမှာမဟုတ်ဘူးလားဒီနေ့မှာဆိုသူလုံးမယ်ဆိုရင် yes he will no he won't ကျမကမြို့သားဖြစ်တဲ့အတွက်ကြောင့်မလို့ဒီ timeline လေးမှာဆိုပါတော့ကျမတို့ကကျမက9နာရီတိအလုပ်လုပ်ရမယ်လို့စကားပြောလိုက်တဲ့အချိန်ကညနေ6နာရီဆိုလို့ရှိရင်အဲ6နာရီနောက်ပိုင်းမှာ9နာရီထိုးတိသူအလုပ်လုပ်မယ်အပိုင်းခြားလေးကိုပြောပြတာဖြစ်တယ်ကောင်းလေးရဲ့ပြင်မယ်ငါမနေ့ပိုင်းကျရင်ဘောလုံးကန်နေလိမ့်မယ် I'll be playing football tomorrow I won't be playing football tomorrow Will you be playing football tomorrowဒါသူမြောက်မေးမယ်ဆိုရင်ပေါ့နော်ကိုကိုကိုပြန်မေးမယ် Will I be playing football tomorrow? Won't you be playing football tomorrow? Yes I will. No I won't. Basic question form sort of baby ဆိုလို့ရှိရင် WH question လေးတွေလည်းဒါလေးတွေကိုခဏ pause လုပ်ပြီးတော့ဖတ်ကြည့်နိုင်ပါတယ်စာကြောင်းလေးကိုအကြောင်းအရာတစ်ခုတည်းပို့ပြီးဖြည့်ဆွဲပြီးရှင်းစေလို့ရဆိုလို့ရှိရင်ကျွန်တော်က time conjunction တွေဖြစ်တယ်When, SNS, ဒါမျိုးတွေနဲ့ကျမတို့ကချိတ်ဆက်လေးရှိပါတယ် When ဆိုတော့တော့ခါပေါ့နော် She'll be leaving home when you arrive home နေရောက်လာတဲ့အချိန်မှာသူထွက်သွားနေလိမ့်မယ်ဒါမလုပ်သေးဘူးနော်ရောက်လာရင်ထွက်သွားမှာဆိုပြီးပြောတာဒီနေရာမှာသတိထားမိရမှာ When, by the time, SNS ကနောက်ကမြတ်သွားပြီကျမတို့က Will နဲ့ဘယ်တော့မှမသုံးပါဘူး She'll will လာရင်နောက်ကလည်း will လာတာမျိုးမရှိပါဘူးသူတို့ကမြတ်သွားပြီ Present tense နဲ့ Past tense နဲ့အသုံးပြုတာတွေပုံများပါတယ်ဒီနေရာမှာတော့ present ကိုပဲ focus လုပ်ပြီးသုံးပါမယ်။ဒါကြောင့်လဲဆိုတော့မဖြစ်သေးတဲ့အရာကိုပြောတာဖြစ်တဲ့အတွက်ကြောင့်မို့လို့ past ကိုမသုံးပါဘူး။ When I visit your town, who will be taking care of me? ဟင်းနေစီမှာငါလာလဲမယ်ဆိုလို့ရှိရင်ငါ့ကိုဘယ်သူကစောင့်ရှောက်ပေးမှာလဲ။ By the time you sing a song, I'll be dancing along. နင်စပြီးတချင်းဆိုတာနဲ့ငါစပြီးကြပြီပဲ။ The party will be starting by the time you come. နင်လာတဲ့ပါတီကစနေလိမ့်မယ်။SNS လှုပ်လင်းလှုပ်ချင်းဖြစ်လင်းဖြစ်ချင်းအဲ့တဲ့ပုံမျိုးပေါ့နော် Okay I'll be raising him as soon as I hear the whistle ဒါကပြိုင်ပွဲမှာထိုးပါတော့ငါ shree လို့ကြားလိုက်တာနဲ့ငါသူ့ကိုပြိုင်ပြီပဲ Jolly will be studying in USA next month as soon as she gets accepted Julia တောင်းအောင်လက်ခံပြီးပြီဆိုတာနဲ့နောက်လာမှသူ USA မှာ study သွားလုပ်လိမ့်မယ်နောက်တဲ့ဥစ္စာကတော့ time conjunction တော့မဟုတ်ပေမဲ့လို့အချိန်ပြပုံလေးရအသုံးပြုပုံလေးပါ This time next ကနောက်ကလာလဲလိုက်နိုင်တယ်နေလဲလိုက်နိုင်တယ်နိုင်လဲလိုက်နိုင်တယ်မြေမျိုးလိုက်နိုင်တယ်ပေါ့နော် for example this time next week he'll be taking the test ဒီချိန်နောက်တစ်ပတ်မှာဆိုလို့ရှိရင်သူကစာမွေးဖြေနေလောက်ပြီ my friend will be competing on american got talent this time next year ငါတငယ်ချင်းကလေနောက်နှစ်ဒီချိန်ဆိုလို့ရှိရင် american got talent မှာသွားပြိုင်မှာနောက်ထပ်ကျွန်မရှိရာ continuous tense တွေမှာအကုန်လုံးကိုလည်းပြောခဲ့ပို့တယ် continuous tense တွေမှာအများသောအားဖြင့်ကျွန်မတို့ state verb တွေနဲ့တွဲပြီးမသုံးပါဘူးဒါရှိရကြည့်ပြီးသားဆိုလို့ရှိရင်သိပါလိမ့်မယ် state verb တွေဆိုတာ action verb တွေလို့လှုပ်ရှားမှုတွေမပါဘူးသူကထင်မြင်ချက်ခံစားချက်အာယုံခံစားမှုနောက်သိမြင်နားလည်မှုပိုင်ဆိုင်မှုတွေကိုပြတယ် example sentence လေးအနေနဲ့ဒီ sentence မှာသုံးမယ်ဆိုရင် I'll be knowing all the answer ငါ answer တွေအကုန်လုံးကိုသိနေလိမ့်မယ်လို့ပြောရတဲ့ဒီနေရာမှာ you use simple form နဲ့ပြောတော့တာကောင်းတယ် I will know all the answer apple pie will be smelling bad apple pie ကလေအနက်နေဆိုးတော့မှာအဲ့လိုပြောမယ်ဆို apple pie will smell bad you'll be liking that movieAnd in a video ကြိုက်နေလိမ့်မယ်အလိုပြောစား you like that movie နဲ့အဲ့ဒါကိုကြိုက်လိမ့်မယ်ချွန်းချက်အနေနဲ့တချို့ state verb တွေကကြတော့ action verb အနေနဲ့လည်းအသုံးပြုလို့ရတယ် will you be thinking about me ဒါဆိုလည်းမှန်တာပဲ will you think about me ဒါဆိုလို့ရှင်လည်းမှန်တာပဲပေါ့နော်ဒီနေရာမှာ thinking ဆိုတဲ့ process ကဘာလဲဆိုတခုခုကိုကတွေးနေလိုက်တယ်ဆိုအနေထားမျိုးကိုပြောလိုက်တာမျိုးပေါ့နော် exercise လေးအနေနဲ့ future continuous ကိုအသုံးပြုပြီးတော့ကြတော့ pause လုပ်ပြီးတော့စာကြောင်းလေးတွေဖြည့်ကြည့်ပါပြီးလို့ရှင်ဖြည့်တိုက်ကြည့်ပါWell done. That's a legend future continuous tense. Let's be done, Bobby.